मिंगला बा पुण्य दिने कांग ए ए था सोले कांग से ने हो बामे कांग ए ए था बो कुमा जेगा आपसे ज्वान्चें बो सिगो सिक्षुप से आरे गो पी था रे रो सिक्षुप से आरे पी दी सेंजा खाई था राम योरे मलोते ब्रु ना मनाई मने के सारे गो खाई था राम योरे मलोते ब्रु တချိန်မှာအတတ်နိုင်ဆုံးအနိုင်ဆုံးတစ်ခုကိုစဉ်းစားပြီးတော့အဲ့ဒီအနိုင်ဆုံးတစ်ခုကိုပဲလုပ်ဖို့အပြေရှားတာအကောင်းဆုံးပဲမနိုင်တာတွေကိုကိုမနိုင်တဲ့ကိစ္စကိုတခြားသူလုံးဝဖြစ်မယ်ဆိုရင်အဲ့ဒီတခြားသူအစည်းကနေအကြံဉာဏ်တောင်းချင်တောင်းတမဟုတ်အဲ့ဒီတခြားသူရဲ့အကူအညီကိုယူလို့အဆင်ပြေမယ်ဆိုရင်ယူဒီနေ့နဲ့သွားရတယ် ကိုတယောက်တည်းမနိုင်တဲ့ကိစ္စတွေဆိုတာရှိတယ်အဲ့ဒီလိုမနိုင်နိုင်တဲ့ကိစ္စတွေတအားများနေတဲ့အချိန်မှာအတင်းအကျပ်ကိုစိတ်ကိုခိုင်းမယ်ဆိုလို့ရှိရင်ဟိုဘာဖြစ်လာမလဲကောင်းတွေပူလာမယ်ကောင်းတွေရှုပ်လာမယ်ကောင်းပူနေတော့ကောင်းရှုပ်နေတော့နောက်ထပ်ပြဿနာတစ်ခုကိုဖြေရှင်းမယ်ဆိုရင်တော့အမားတွေဂျုံကိုများတယ်အမားလုံးမိဖို့အခြေအနေအများကြီးနေတယ် ဒါတတိထားရမယ်အခြေအနေဆိုတာကိုကိုကိုအမြဲတည်းပဲစိတ်တွေရှုပ်နေတာကိုလည်းပဲညံ့ညံ့ရှင်းထုတ်နိုင်အောင်လေ့ကျင့်ခုနပြောသလိုပဲတစ်ချိန်မှလူတယောက်ကတစ်ခုကိုပဲအာရုံစိုက်နိုင်တယ်အတတ်နိုင်ဆုံးဒီ7 minutes လောက်အချိန်ခွဲပြီးတော့အလုပ်လုပ်မယ်ဆိုပါစို့ပထမ7 minutes လောက်မှာကိစ္စတစ်ခုကိုသာစဉ်းစားဒါအလုပ်တအားများလွန်တဲ့သူတွေပေါ့ နောက်ထပ်ခေါင်းနဲ့အေးရောမှာနောက်ထပ်ကိစ္စတစ်ခုကိုစဉ်းစားတစ်ခုချင်းစီမှာအဖြေရတော့ရှိတယ်အချင်းယူပြီးတော့စဉ်းစားမယ်ဆိုရင်အဖြေတွေ့မှာအမှန်ပဲတပြိုင်တည်းနဲ့ကိစ္စတွေအများကြီးကိုစဉ်းစားလိုက်တာမျိုးကအဖြေမထွက်တဲ့အပြင်ပြဿနာတွေပါဖြစ်လာစေတတ်တယ်အမှားတွေလုံးမိဖို့ကအခြေအနေပို့ပြီးတော့များနေတယ်အဲ့တော့ကိုပညာလေးကိုသုံးပါအခြေအနေနဲ့အချင်းကာမှာ ကိုနိုင်တာတွေကိုပဲလုပ်ပါအခြေအနေပေးတာတွေကိုပဲလုပ်ပါဖြစ်နိုင်ခြေရှိတဲ့အရာတွေကိုပဲကောင်းတဲ့ထဲပါအတတ်နိုင်ဆုံးကောင်းကိုရှင်းနေအောင်အေးနေအောင်လို့ဘာသာရေးလေးတွဲပြီးတော့လုပ်ပါကိုဆံရဆံရဘာသာရေးဖြင့်စိတ်ကိုအေးစေသောအရာတစ်ခုကိုယုံကြည်ရာတစ်ခုခုဖြင့်စိတ်ကိုတည်ငြိမ်သွားအောင်အရင်လုပ်ပါအဲ့ဒီစိတ်အေးနေတဲ့အနေထားမျိုးလေးနဲ့အလုပ်လုပ်နိုင်အောင်လေ့ကျင့်သွားရမယ် လေ့ကျင့်လို့မရအောင်အခြေအနေတွေရှုပ်ထွေးတာတွေကလူတိုင်းနေပါအများကြီးတွေကြုံနေကြတာဆိုတော့ရှုပ်ထွေးတဲ့အခြေအနေတွေတဲကပဲအဖြေတွေရှာနေကြရတာဒီတော့အေးအေးသွားလို့ရတဲ့ကာလဆိုရင်တစ်မျိုးပေါ့အေးအေးသွားလို့မရတဲ့ကာလမျိုးတွေမှာဆိုရင်ခေါင်းအေးအောင်ထားတတ်ဖို့လေ့ကျင့်ဖို့ကတော့အရေးအကြီးဆုံးပဲရှုပ်ထွေးပြီးတော့အများကြီးခေါင်းနဲ့ထည့်ပြီးတော့ ပေါ်လို့ရိုက်နေတဲ့ခေါင်းမျိုးပေါ့ပူလောင်နေတဲ့ခေါင်းမျိုးနဲ့မစင်စားမစုံပြပါနဲ့ခနာလေးအနာယူပါခနာလေးပေါ့အဲလုံလောက်အောင်ခနာတည်ငြိမ်သွားတယ်ဆိုတဲ့အထိလုံလောက်တဲ့အချိန်လေးယူပြီးတော့ဘာသာရေးအလုပ်တစ်ခုခုကိုလုပ်လိုက်ပါစိတ်ထဲမှာဘာသာရေးနဲ့ပတ်သက်တာတစ်ခုခုကိုနှလုံးသွင်းလိုက်ပါအဲနှလုံးသွင်းလိုက်တဲ့အတွက်ကြောင့်အရှုပ်တွေညှစ်သေးစေတာတွေ ခနာဝေးသွားတဲ့အချိန်မှာအချိန်ပြန်ရလာတယ်ကိုယ်အတွက်အခွင့်အရေးပြန်ရလာတယ်ဆုံးဖြတ်ချက်တွေချဖို့အတွက်လက်ခံနိုင်တဲ့ကိုယ့်ရဲ့အုံနောက်အခြေအနေပြန်ဖြစ်လာတယ်အဲ့ဒီလိုအခြေအနေမျိုးဖြစ်အောင်စူးစမ်းပြီးတော့ပြဿနာတွေကိုဖြေရှင်းပါလောကကိုရင်ဆိုင်ပါလို့မာပါရစေအားလုံးကဘာသူကဘာသာပေါင်းဘလောက်ခက်ခဲတဲ့အခက်အခဲမျိုးပဲဖြစ်ပါစေဒီညီတဲ့စိတ်ကောင်းအေးအေးနဲ့ ဖြစ်ရှင်းနိုင်ကြပြီတော့အောင်မြင်မှုပန်းနိုင်တဲ့စီကိုတက်လာနိုင်ကြပါစေလို့ဆုတောင်းပေးတဲ့အားလုံးအေးချမ်းကြပါစေ